ဒီဘက်ခေတ်ဂီတလောကမှာခေတ်ပေါ်ဂီတတွေဖြစ်စားလာပေမဲ့အစိုးရတည်ဆောင်ကြီးချူပြုံးကတော့မြို့သားယဉ်ကျေးမှုကိုပြတဲ့မြန်မာသံဂီတကိုပို့ချစ်တယ်လို့ဝန်ခံခဲ့ပါတယ်ဂီတရယ်လေဂီတကဂီတပါပဲဆိုပြီးတော့မြချွေရဲ့ဆရာပေါ့နော်ဒီဒီနေ့ပုံကရေးထားတဲ့ချင်းလိုပါပဲဂီတကတော့ဂီတပါပဲတိုင်းတိတ်ပြီးတော့ကွာချမှုဆိုတာမရှိပါဘူးတော်တော်လေးဟိုစတူဒီယိုကလည်းသူခေတ်ကသူ့အခါနဲ့ဆိုတာတော့သူတို့ကလည်းတော်တော်လေးလက်ခံလို့ရတဲ့တစ်ချက်လေးဖြစ်တယ်နောက်ပြီးတော့မြန်မာသားငါလေးတချို့ငငယ်လေးတွေကဒီမြန်မာသားနဲ့ကြီးပြင်းလာရတယ်ဆိုတော့ဘယ်တော့ပဲဟိုစတူဒီယိုချင်းနေတဲ့အောင်မြင်ခဲ့တယ်လို့ပြောပြောတကယ်တမ်းကတော့မြန်မာသားချင်းကိုဆိုရတာအရသာပူတွေ့တယ်ဒါပေမဲ့ဆိုတော့မြန်မာသားချင်းကကုတ်ဂီတလည်းဖြစ်တယ်ခုရဲ့အမျိုးသားယဉ်ကျေးမှုကိုလည်းပြတဲ့ချင်းတွေလည်းဖြစ်တယ်ဆိုတော့ဒီချင်းတွေကိုဆိုရတော့ပို့ပြီးတော့လေးလေးနဲ့နဲ့ခံစားလို့ရတယ်လက်ရှိမှာလည်းရုပ်ရှင်စကားတွေကိုပြန်လည်လက်ခံပြီးရိုက်ကူးနေတယ်လို့ဆိုပါတယ်ပြန်ရိုက်နေတယ်ခုဘာဖြစ်လဲဆိုတော့ကားတွေအရင်တော့အရင်ဟိုလုံခဲ့တဲ့တနေ့နဲ့နှစ်လောက်ကမြေချိုကားသိနေရိုက်ဘူးဘာဖြစ်ဆိုတော့ဒီဟိုအဆိုးတဲမှပဲမြေချိုနှစ်ထားတာဟိုမင်္ဂလာဆောင်နေပါလေပေါ့လေအထူးသဖြင့်အဲ့လိုတင်ထားတယ်အခုကျတော့ကိုကားကိုရုပ်တရားနဲနေနေတော့မြေချိုအခုကားရိုက်တဲ့ဘက်ကအားဆိုင်ပြီးပြန်ရိုက်တယ်အခုမြေချိုခွန်တကားရှိကားလောက်တော့ပြီးပါပြီဒီဒီသုံးလေးလတွင်ပါလေအခုလည်းရိုက်နေသေးပါပဲအခုလည်းမတဲ့ဖြစ်ကားကိုဒါရိုက်တာညီညီအောင်ရိုက်တဲ့ကားကရောမလေးမျိုးပါတော်ရရမယ်ဘုမနေ့ရပဲကားကပြီးပါတယ်အသေးလေးတွေပြီးအောင်တော့ဆိုတဲ့သင်းအဲဒီရုပ်ရှင်ကတားကြည့်ပါပဲဒါရိုက်တာမဟုတ်ဦးရိုက်တာအဲ့လိုရိုက်ပါတယ်နောက်အဲဒီရဲ့မတိုင်ခင်ရက်ကလည်း MRTV 4ကဒီဇလန်တွေရိုက်ပါတယ်ဒါကားတွေကိုဆင်ဆက်ပြအခုပြန်ရိုက်နေပါတယ်